ไอ้ใดๆโจษาอัธุขะจะได้กุโลกองหมู่นี่เนี่ยปัตตะปิ๊ดวันเหมี่ยวผัวยาวันตาผัวยาเตียสกาวันตาผัวยาเตียสกาส่วนเนาะอนุโมทนาเตียสกาဖြစ်ไปบ่เนาะบลูนี่ทายเต็นเนี่ยบลูเปล่าสู่เต็นเนี่ยบลูด้วยจั่นเต็นเนี่ยเนาะบลูတော့မလုတ်တဲ့ဘူးဘလူတော့မပြောတဲ့ဘူးဘလူတော့မတွေးကြံတဲ့ဘူးလို့ အဲ့လိုပြောဟောတဲ့တရားစကားကိုတော့ဩဝါဒစကားလို့ခေါ်မယ်ပေါ့နော်အကျဉ်းများဖြင့်တရားစကားကဩဝါဒစကားရှိမယ်အနုမောဒနာတရားစကားရှိမယ်ဟိုတနေ့ကတော့ပြောပြသေးတယ်ဩဝါဒရဲ့အနုမောဒနာရဲ့ရှုတော်လေးတွေမတူဘူးပေါ့နော်ဩဝါဒဆိုတာကအစုံးမပေးတာပေါ့ဘယ်လိုမလုပ်သင့်ဘူးဘယ်လိုလုပ်သင့်တယ် ตัวอะไรเป็นอลังการมาเนี่ยอธิการเราเมษวะพระเยเตียที่ตนาเนี่ยอวาระนี่เว้ยญาบาอนุโมทนาเตียสกาสุราจาတော့ตัวก็กูปุฏฐะได้กุโลกาหมดเลยเนี่ยกูลุฐะได้เมญญะสินเจได้ลงงานเยเนาะอโจเสกกูเปาะปะพี่တော့กูโตရှင်တော့กูวันตาอ๋อวันเมียอ๋ออาชีอ๋อเปาะไปดาอะล่ะบาတော့อนุโมทนาเตียสกาเนาะอะตะบะมงเนาะนายวะหลอดเนาะนายอยู่จายอ่ะเนาะ ဒီနေ့သာသနာတော်နေ့2569ခုကောဇာတက္ကီ1300ခုနှစ်ဆက်ကိုတရင်ကျော်လာပြီကျော်၄ရက်မင်္ဂလာရှိတဲ့နန္ဒခင်ခကလာမှာရန်ကုန်တိုင်းဒေသကြီးလက်ကူးမြို့နယ်ရွှေမန္တန်ကြီးရွာတစ္ဆာရွှေစီကျောင်းတိုက်တွင်မှာစီရင်ကျင်းပရတဲ့900တာတတိပဌံဘာဝနာလုပ်ငန်းစဉ် မြင့်မြတ်တဲ့ဒီဘာဝနာလုပ်ငန်းကိုကျင့်ကြံကြိုးအားထုတ်ကြဖို့ရောက်ရှိလာရတဲ့အားလုံးသောယောဂီတတော်ကောင်းတို့နဲ့တကွယောဂီများချမ်းချမ်းသာသာတရားဘာဝနာလုပ်ကိုအားထုတ်နိုင်အောင်နောက်စွမ်းအစားရှိတဲ့အာဟာရလူတန်းကြတဲ့ကုသိုလ်ရှင်များဘုရားဝိဇ္ဇဆောင်ရွက်ကြတဲ့နောက်တကကြီးတကမကြီးများကလေးသူငယ်များအားလုံးဒီမြင့်မြတ်တဲ့လုပ်ငန်းကြီးလုပ်ဖြစ်သွားအောင် ကျိုးစားအထုတ်တဲ့ပုံကိုယ်တွေလည်းပဲအကုလုတ်ထားတဲ့နောက်အလုံးနဲ့တန်တဲ့ကောင်းမှုကိုပြုဖြစ်တယ်အကျိုးကျေးဇူးတွေရမယ်ပေါ့အဲဒါလိုပဲဝေယဝစ္စလောက်ကြတဲ့ပုံကိုယ်တွေလူကြံတန်းကြတဲ့ပုံကိုယ်တွေလည်းပဲနောက်ကိုယ်စီရနာနဲ့တန်တဲ့အကျိုးရလဒ်တွေအသီးသီးရကြမယ်ပေါ့ဘုရားမြတ်စွာဘုရားအငုတ္တပါဠိတော်ထဲမှာပြောထားတဲ့စကားလေးတစ်ခုရှိတယ်ကုသိုလ်ကောင်းမှုလို့ ਨੇ ပတ်သက်ပြီးတော့တည်တတ်နေတယ်ဆိုရင်တော့ငါမချီးမွမ်းနိုင်ဘူးတဲ့ကုသိုလ်ကောင်းမှုနဲ့ပတ်သက်လာရင်တိုးတက်နေမှသာလေငါချီးမွမ်းမယ်လို့အဲ့လိုလေးမြတ်စွာဘုရားဟောထားတာရှိတယ်နော်ဒါကအတိဗေကပါလဲဆိုတော့ကိုကိုကိုစီစစ်နေဖို့လိုတယ်ဆိုတာလေးကိုနားလည်ရတာပေါ့နော်မြတ်စွာဘုရားကိုကိုကိုအလွန်စီစစ်စေခြင်းတယ်ကိုကိုကိုစိတ်ဝင်စားစေခြင်းတယ်ညာသောဖြင့်ဒကာမတို့ဦးဇင်းတို့တွေက ကိုကိုကိုစိတ်ဝင်စားပြီးတော့ကိုကိုကိုစီသစ်တဲ့နေပေါ့ဒါကြောင့်မလို့ဦးဇင်းတို့ယဟန်တော်တွေစဉ်းစားဆင်ခြင်ရမယ်အချက်ဆယ်ချက်ဟောတာတဲ့ပပစီတအဘိနာတုတ်တံဆိုတာရှိတယ်အဲ့ဒီထဲမှာကိုကိုကိုစဉ်းစားဆင်ခြင်ပုံလေးတစ်ခုပါတယ်မေငါဣရတ္တိန်တိဝါညင့်နေတို့ဒီကထံကိုတတ္တဘေပုံဆံဖြင့်ဝီတိဝတ္တံတိဂုံသွားကြကုန်တည်းဣတိဤလို့ ပါပစီဒေနာသာသနာဝန်ထမ်းရှင်ယဟန်တို့သည်အဘိနံအမြဲမပြတ်ပိစဝခိတ္တဗံစဉ်းစားခြင်းအကုန်ဤဤတဲ့ဟုတ်လားငါရဲ့နေ့တွေရက်တွေအချိန်တွေဟာဘယ်ပုံကုန်ခဲ့တာလဲဆိုတာကိုစဉ်းစားရမယ်ရှင်ရမယ်တဲ့ဟုတ်လားအခုဒီငါရက်တာကတော့เนาะကြိုးစားအထုတ်ရင်းဖြင့်အချိန်ကုန်ခဲ့ကြတယ်ကျင့်တဲ့စရာပေါင်းနေပေါ့เนาะဒါလည်းပဲတယောက်နဲ့တယောက်တော့ နော်အတီးတီးတတ်တာဝရိယတတိတမာရိပညာခွန်အားတွေမတူကြတဲ့အတွက်ကြောင့်ငါရတ္တာဒီမှာအတူတူနေပြီမလို့အတူတူရသွားကြတယ်လို့တော့မဆိုနိုင်ဘူးပေါ့နော်ကိုယူနိုင်တဲ့လောက်ပဲရကြမယ်ပေါ့အဲ့တော့ယူနိုင်တဲ့လောက်ရကြမယ်ဆိုတာထဲမှာအဓိကကတော့ဘာလဲလို့မေးရင်တတ္တာတရားပဲဒါဥစဉ်မြင်မိတာတွေးမိတာကိုပြောပြတာနော်ဒါနတိလသမာဓိပညာ ကုသိုလ်ကောင်းမှုတွေကိုမိမိတဏ္ဍာမှာဖြစ်အောင်ကြိုးစားအထောက်ကြတဲ့နေရာမှာအရေးအကြီးဆုံးကဘာလဲလို့မေးရင်တတ္တတရားပဲ
ဒီယုံကြည်မှုဆိုတာကိုအခြေခံပြီးတော့ကျန်တာတွေကဆက်ပြီးတော့ဖြစ်ကြတာများများယုံရင်များများလုပ်တယ်များများလုပ်ရင်များများရမယ်ပေါ့နော်နည်းနည်းယုံရင်နည်းနည်းလုပ်မယ်နည်းနည်းလုပ်ရင်နည်းနည်းရမယ်ပေါ့အကုန်လုံးကပုဂ္ဂိုလ်တ attva သဘောမဟုတ်အကုန်လုံးကသဘာဝတရားတွေအကြောင်းအကျိုးဆက်ဆက်ပြီးတော့ဖြစ်နေတာတွေကြီးပဲဟုတ်လားအတော့တို့အကြောင်းရှိသည့်အလျော်ဆိုတာပါကြတာပေါ့နော်တော့စိတ်ထဲမှာနည်းနည်းရှိတဲ့လူကိုမများများမလုပ်ရအောင်လားလို့စိတ်မကြည်မနှက်ဖြစ်နေလို့လေမရအတ္တဒီသရာတရားလေးတွေထက်လာအောင်ပဲအခြေခံကြကြပြောကြရတာပေါ့နော်တိုက်တွန်းကြရတာပေါ့အဲ့ဒီသရာတရားထက်လာမှသူနဲ့ထိုက်တန်တဲ့အကျိုးရလကဆက်ပြီးတော့ထွက်မှာပေါ့ဟုတ်လားတဒီမှာဝမ်းသာစရာစကားအနေနဲ့နောက်အလုံးကိုလှုပ်ထားတာကိုကိုသိကြတယ်ရသော်ဘုရားဟောထားတာလေးတခုလည်းရှိတယ်ကုသိုလ်ကောင်းမှုနဲ့ပတ်သက်လို့ရှိရင်နော်စိတ်ထဲမှာလုံးမယ်လို့တွေးကြံမိတာကိုပဲအကျိုးများလာပြီတဲ့ကာယကံမြောက်ဝစီကံမြောက်နော်လုံးဖြစ်သွားမယ်ပြောဖြစ်သွားမယ်ဆိုရင်ဘယ်ဆိုဝယ်ရရှိပါမလဲလို့နော်တန်လေးခတ်တုတ်တန်ထဲမှာစုံနာမထေကိုမြတ်စွာဘုရားဟောထားတာရှိတယ်နော်ကောင်းမှုဆိုတာစိတ်ထဲမှာဖြစ်တာနဲ့နေကိုပဲအကျိုးများလာပြီတဲ့လက်တွေ့လုံးဖြစ်မယ်ဆိုလို့ရှိရင်ပြောဖြစ်မယ်ဆိုရင်အကောင့်ထဲဖော်ဖြစ်မယ်ဆိုရင်နော်ပဲပြောဝယ်ရရှိပါမလို့နဲ့ဒီလိုပြောထားတာလည်းရှိတယ်ဟုတ်လားဒါကြောင့်အသေးသေးမိမိတို့လှုပ်ထားတဲ့ကုသိုလ်ကောင်းမှုနဲ့ပတ်သက်ပြီးတော့ဒါလေးကိုနော်စာကနုတ္တိသီလနုတ္တိဒေဝတာနုတ္တိဒီလိုအနုတ္တိတွေမှာနော်အကျုံးဝင်သွားစီမဲ့အတွေ့မျိုးလေးတွေတွေးပြီးတော့ဝမ်းမြောက်မှုဖြစ်အောင်ကြိုးစားရမယ်ပေါ့နော်ဆွံ့လွတ်ထားခဲ့တဲ့ပုံကိုယ်တွေကလည်းပဲကိုယ်ဆွံ့လွတ်မှုလေးကိုတွေးပြီးတော့ဝမ်းသာရမယ်နော်ဆောင်စည်းမှုရှိခဲ့တဲ့ပုံကိုယ်တွေကလည်းပဲကိုယ်ဆောင်စည်းထားတာလေးကိုတွေးပြီးတော့ဝမ်းသာရမယ်နောက်ဆုံးလမှုကိုတွေးပြီးတော့ဝမ်းသာတယ်ကြည်နူးတယ်ဒါလေးကိုနောက်စိတ်ထဲမှာဖမတ်အောင်မိတယ်ဆိုရင်ဒါပါဖြစ်တော့စာကနှုတ်တိဖြစ်တယ်ပေါ့ဟုတ်လားစောင့်သိခဲ့တဲ့နောက်ကိုကြိုးစားအထုတ်ခဲ့တဲ့နောက်သီလကိုစင်ကြယ်တဲ့စင်ကြယ်အောင်နောက်တရားဘာဝနာဖြင့်ထုံမွှန်းထားတဲ့သီလတရားဘာဝနာဖြင့်ထုံမွှန်းမထားတဲ့သီလထက်တော့ပိုပြီးတော့စင်ကြယ်တဲ့အကြောင်းမရှိဘူးလားရှိရင်နော်အဲ့ဒါလေးကိုပြန်ပြီးတော့တွေးပြီးတော့စဉ်းစားမယ်စင်ကြယ်မယ်ဆိုရင်ဒါပါဖြစ်မှာတော့သီလနှုတ်တိဖြစ်မယ်ပေါ့ပို့ပြီးတော့ကျင့်ပြတာကဘာလဲဒေဝတာနှုတ်တိနော်ဒေဝတာနှုတ်တိဆိုတာဘာလဲနတ်တွေကိုတသက်အရာမှာထားပြီးတော့ကိုယ်တန်တံမှာဖြစ်ပေါ်နေတဲ့မြင့်မြတ်မှုတွေရဲ့စွန့်ရည်တတ္တိကိုစဉ်းစားဆင်ခြင်တာနော်နတ်တွေမြမာတွေဖြစ်နေကြတဲ့ပုဂ္ဂိုလ်တွေဟာတတ္တာတတိတမာတိပညာဒီလိုသူတော်ကောင်းတရားတွေနော်တတ္တာသီလစာကပညာဒီလိုသူတော်ကောင်းတရားတွေရှိလို့သူတို့ဟာနတ်အဖြစ်ပြမအဖြစ်ကိုရကြတာရောက်ကြတာပေါ့အဲ့ဒီလိုနတ်အဖြစ်ပြမအဖြစ်ကိုရောက်စီတဲ့တဲ့ရစီတဲ့တဲ့ဒီတတ္တာသီလသုဒ္ဓစာကပညာဒီသူတော်ကောင်းတရားတွေလည်းအမှရှိတယ်လို့နတ်တွေကိုတသက်အရာမှာထားပြီးတော့စွန့်ဤတတိထက်မြက်တဲ့သူတော်ကောင်းတရားတွေမိမိတန်တာမှာရှိနေတာကိုစဉ်းစားဆင်ခြင်ပြီးတော့စိတ်ထဲမှာအားဖြစ်အောင်ကြိုးစားတာအဲ့ဒါပါလေဒေဝတာနှုတ်တိပေါ့ဟုတ်လားဒါကအနုမောဒနာတရားစကားအနေနဲ့ဒါလေးကိုပြောပါတယ်ဟုတ်လားအဲ့တော့ဦးဇင်းတို့ဩဝါဒအနေနဲ့လည်းပဲပြောမှတရားကပို့ပြီးတော့အလေးအနက်ရှိမယ်လို့ဆိုနိုင်တယ်နော်။အဲ့တော့ဩဝါဒအနေနဲ့ကဘာပြောရင်လုံးဆိုတော့ကိုယ့်ကိုယ်ကိုစီစစ်ဖို့နော်ကိုယ့်ကိုယ်ကိုမှန်မှန်ကန်ကန်နားလည်ဖို့ညစွာဘုရားအလွန်လိုလားတော်မူတယ်ပေါ့။ဟုတ်လား။အထူးသဖြင့်အင်္ဂုတ္တပါဠိတော်တတကနိပတ်ထဲမှာသသေတသုတ်တံအစရှိတဲ့သုတ်တံဒေသနာမျိုးတွေထဲမှာညစွာဘုရားအများကြီးဟောတယ်။နော်ယဟန်တို့တဲ့မှန်ဆိုတာဘာလို့ချင်းအကျိုးရှိလဲတဲ့ကြည့်ရှုစင်ခြင်းချင်းအကျိုးရှိပါလေဖျားတဲ့ဟုတ်တာပေါ့မှန်ဆိုတာဘာလို့ဖို့တော့ကြည့်ရှုစင်ခြင်းဖို့ပေါ့နော်မှန်တယ်မှာပေါ်နေတယ်မိမိရဲ့ပုံရိပ်ကိုကြည့်ပြီးတော့တော့မတင်တော်တာတွေ့ရင်ဖယ်ရှားဖို့ပို့ပြီးတော့ကြည့်လို့ကောင်းအောင်ပြင်ဆင်ဖို့မှန်ဆိုတာဒီလိုအကျိုးရှိတယ်ပေါ့အဲ့ဒါလိုပဲတဲ့တော့ကြည့်ရှုစင်ခြင်းပြီးတော့ကိုယ့်ကိုယ်ကိုအဆင့်မြင့်တဲ့မြင့်အောင်ကြိုးစားအထောက်ရမယ်ပေါ့မှန်ကြည့်တယ်လို့မျိုးပေါ့နော်အဲ့ဒါအဲ့ဒီတည်းမှာဦးဇင်းတို့လေ့လာလို့ရသလောက်ကြီးစုဆင်ခြင်းပုံတွေကိုမြတ်စွာဘုရားအများကြီးဟောတယ်။အကြံများဖြင့်ဝေဖန်ပြရမယ်ဆိုလို့ရှိရင်ငါ့မှာကောင်းတဲ့စိတ်တွေနဲ့အနေများလားမကောင်းတဲ့စိတ်တွေနဲ့အနေများလားလို့အဲ့ဒီလိုမျိုးမြတ်စွာဘုရားဆင်ခြင်ခိုင်းတယ်။နောက်အသေးစိတ်လေးပြောရမယ်ဆိုရင်တော့အလွန်ရှည်လျားရမယ်ပေါ့နော်။သူတော်ဘာပစ္စည်းကိုမတရားလိုချင်တဲ့စိတ်တွေနဲ့နေတာများလား။နောက်အဘိဇ္ဇာပေါ့နော်။အဲ့လိုညင်ွမ်းတဲ့စိတ်တွေမရှိဘဲနဲ့ပဲအနေများသလား။အာယုန်နေနဲ့တွေ့ရကြုံရတာနဲ့ပတ်သက်ပြီးတော့စိတ်ထဲမှာမကြည်နိုင်မချမ်းနိုင်မှုဖြစ်နေတဲ့စိတ်တိုင်းမကြမ်းဖြစ်နေတဲ့တော့ဒေါသဒေါမနတတွေပွားပြီးတော့ပဲအနေများသလားသို့မဟုတ်
Eri dola doma dada di ma pawe ne mida di ari ne we ndi miya lao. No? Odi apa wana lunga adu jare pukuri ne. No? Amwe ngunya pshin me sikalu ni le eri de ma miya ji tong dara utu yare. Time main pinyi muri ne ndi miya la. Tama mo time main pinyi muri mi shiwe ne we ndi miya la. Jalwe mu puwa muri ne we ndi miya la. Tama mo jalwe puwa mu mi shiwe ne we ndi chanya ndi miya la. Haula. အဲ့လိုမျိုးဆိုပါဗျာကိုယ့်ရဲ့စိတ်ထဲမှာငါဖြစ်ပေါ်နေတဲ့အခြေအနေမှာကိုတည်အောင်ကြိုးစားခိုင်းတယ်အဲ့တော့လူဆိုတာကအသိဉာဏ်ရှိတယ်တတိလေးနဲ့အဲ့လိုစီစစ်လိုက်တဲ့အခါမှာเนาะဘယ်လိုစိတ်ကူးမျိုးပေါက်လာမလို့ထင်လဲကောင်းတဲ့စိတ်ကလေးနဲ့အနေများတယ်ဆိုတဲ့အဖြေကောင်းလေးပဲရခြင်းညမှာဟုတ်တယ်မို့လားအခုအားကဒီကရမတို့ဦးဇင်းတို့တွေကကိုယ့်ကိုယ်ကိုအဲ့လိုမျိုးเนาะစီစစ်တ
ကောင်းမှုတွေတုတ်တက်များပြားခြင်းနဲ့ဆိုရင်ကိုယ်စိတ်ထဲမှာမဟုတ်တာကြီးတွေမတင်တော်တာကြီးတွေဖြစ်နေတာကိုစိတ်ကသင်္ကိုးအနေနဲ့ကိုဘာလို့မလုပ်တော့တိတ်လက်မခံခြင်းဘောနော်ကောင်းတာပဲဖြစ်စေခြင်းပဲဘောနော်အဲ့ဒါမြတ်စွာဘုရားအဲ့လိုဆင်ခြင်ခြင်းဟာကုသိုလ်ကောင်းမှုတို့ဖြင့်တုတ်တက်များပြားရေးကိစ္စမှာအလုံးမအကျိုးကျေးဇူးများတယ်လို့အဲ့လိုလဲဟောတယ်နောက်ကြီးစုဆင်ခြင်ခြင်းဒီက
ဒါကပိတ်တဲ့တော့ဘဝလက်ကျန်ချင်းနေမှာဒီလိုဒေသနာလေးတွေနဲ့ညှိပြီးတော့ကိုကိုကိုနေသွားနိုင်ဖို့ပြောတာပေါ့နော်ကြီးရှုစင်ကျင်ကြီးဟာကုသိုလ်ကောင်းမှုတူပွားရေးမှာအလွန်တရာမှာကျေးဇူးများတယ်တဲ့ဆက်ပြီးတော့မြတ်စွာဘုရားကြီးရှုစင်ကျင်တာကိုကြီးရှုစင်ကျင်ယုံလေးရထားတာမျိုးခေါ်တာတော့မဟုတ်ကြီးရှုစင်ကျင်ပြီးရင်ဘာဆက်လုပ်ရမလဲပါသေးရဲ့နော် အဲ့လိုကြီးရှုစင်ကျင်လိုက်တဲ့အခါမှာအော်ငါးစိတ်ထဲမှာမကောင်းတာတွေဖြစ်နေတာတော်တော်များပါလားလို့ဒီလိုအဖြေမျိုးများသောအဖြေရနိုင်တယ်ပေါ့ရှားရှားပါပါပုံကိုယ်တွေမှာတော့အော်ငါးစိတ်ထဲမှာကောင်းတာတွေဖြစ်တာအတော်များပါလားဆိုတဲ့အဖြေကောင်းနေလေရနိုင်တယ်အဖြေကတော့မတူဘူးပေါ့နော်အဲ့ဒီအချိန်မှာကိုကိုကိုအမှန်တိုင်းပြန်ကြည့်တာဖြစ်တဲ့အတွက်ကြောင့်နောက်အဖြေကတော့မမှန်မှားတော့မစိုးရိမ်နဲ့ဟုတ်
ကောင်းရင်လည်းမကောင်းဘူးလို့သိမယ်မကောင်းရင်လည်းမကောင်းဘူးလို့သိမယ်မှန်သာထောင်ကြည့်လိုက်ကြည့်တဲ့ပုံကြီးကတော့ပေါ်လာမှာပဲလာလာမလာလာစင်ပြပြမပြပြအောင်သူဒီမှားမျက်နှာလိုက်တဲ့သဘောမှာမရှိပဲဟုတ်အဲ့လိုလေဒီစင်ကျင်တဲ့သဘောကမျက်နှာလိုက်တဲ့သဘောမရှိဘူးမဟုတ်ရင်လည်းမဟုတ်တာကြီးပေါ်လာမယ်ဟုတ်ရင်လည်းဟုတ်တာပေါ်လာမယ်အဲ့လိုဆိုရင်ဘာဆက်လုပ်မလဲမဟုတ်တာတွေများနေတယ်လို
ไอ้นี่ไม่ก้าวหน้าจริงไม่ผิดอ๋อจุษาแม้อาศัยอ่ะไม่เนี่ยอ๋อไอ้จ้ะတော့หนีดิลาป้าล่ะเนาะกูก็ก็สินเนี่ยไล่เดะဆိုလို့ရှိရင်အဖြစ်မှန်ကတော့ရမှာเนาะအဖြစ်မှန်မရမှာတော့မပူနဲ့ဟုတ်လားသူများကိုရှောက်စင်းသားရင်တော့ဘယ်လိုက်မှုတွေနဲ့ကိုကလုံမှာအဲ့လိုဆိုရင်တော့ကမုံဆွဲရှိရင်တော့ကောင်းတာလေးတွေမျက်ွယ်ပြူတော့မကောင်းတာကြီးရွေးမြင်မှာစိတ်ကတော့တော့အကတိလိုက်တယ်လို့ပြောရမှာเนา
ကောင်းရင်လည်းကောင်းတယ်မကောင်းရင်လည်းမကောင်းဘူးအကယ်၍မကောင်းတာတွေများနေတယ်လို့မြန်တိခဲ့မယ်ဆိုရင်ဘာလုပ်ရမှာလဲတော့ကောင်းကိုလောင်နေတဲ့မီးဝိထားတဲ့အဝိအင်းကြီးပစိုးထမင်းကိုလောင်နေတဲ့မီးကိုငြိမ့်တတ်တဲ့ဝရိယမျိုးနဲ့အဲ့ဒီမကောင်းတာကိုမဖြစ်အောင်စူးစမ်းအထောက်ရမယ်လို့ပြောတာပြီးတဲ့ဥမာကစီစီပေါပေါတွေးကြည့်ရင်အလွန်တရာမှအားပါလာဖို့တွေးရတယ်လက်တွေ့ကြရတော့စဉ်းစားဖို့လို
ကိုယ်ကြီးကလည်းလုံးမရှိဘူးအကုသို့ဖြစ်နေတာကိုဒီအကုသို့ကိုညှိမ့်တတ်ဖို့ဒါတဲ့အရေးကြီးတဲ့အလုံးမရှိဘူးလို့ဒီကသမားတို့ဥရှင်တို့တွေးမိဘူးနော်ဒါလေးအဲ့အကုသို့နဲ့မျောနေတာရှိတယ်ကိုယ်ကြီးခေါင်းနာမီးလောင်မယ်ဆိုရင်တော့ဒီမီးကိုညှိမ့်ဖို့တဲ့အရေးကြီးတဲ့အလုံးမရှိဘူးဆိုတာကတမန်တွေးစရာကိုမလိုဒါပဲအရှင်လောက်ရမှာပဲလေဟုတ်တယ်မလားလောင်းနေပြီလေနော်အဲ့လိုပဲအင်ဂျင
อกุโตปอมาเอลุตบอทาเมลุเมษวะเปียฮอดาดาอลีเนี่ยสิ้นซาสิจินเนี่ยหุล่ะอะอกุโตสุเรเนี่ยมาแล้วเวตัวเจียนเนี่ยเนาะอ๋ออย่างเช่นชาเร
ကျန်တဲ့အာဟုတို့တွေလောက်ကိုသာအာဟုတို့လို့နားလေလို့ဒေသနာကယဉ်ကြီးအရသာရှိမှာမဟုတ်ဘူးအဲ့လိုဆိုရင်အဲ့ဒါတွေကနည်းနည်းဖြစ်ခဲတယ်လေတာမန်တို့တွေမှာဒါဆိုရပါစို့ကျုပ်တို့သတိမရှိဘဲနဲ့မိမိရောရောပေါ်ပေါ်ဆာဆာနေတဲ့အခြေအနေရှိတယ်အဲ့ဒါမောဟဖြစ်နေတာပေါ့နော်ဟိုနည်းနည်းလေးလက်တွေ့ကြရပြောကြည့်မယ်နော်တာမန်နေတဲ့အခြေအနေမှာမြင်လိုက်တယ်ဆိုတာနဲ့အကြောင်းနေလို့မသိဘ
ตัวเองก็ไม่ติดอยู่เนาะหลุดตาแม่งเอาบาเปล่าล่ะเว้ยอดีตไปดิกอกพี่တော့อม้าเนี่ยอลวยเนี่ยนี่ล่ะตุ้ยพี่สุโลษิญแล้วเว้ยอตุ้ยดิหลุไม่ติดอยู่บดุเจ้าอตุ้ยนี่ดิฉิเสียอตุ้ยดิมงเสียอตุ้ยดิบาผิดดิไอ้อตุ้ยเด้มาแล้วเว้ยอม้าดิจี้บาเนี่ยดาละตุ้ยดิโหเปล่าเนาะหุล่ะเมียนไล่ดิจ่าไล่ดิตุ้ยไล่ดิถ้าอันนี้ชื่อดิอัจฉิดิหลุสุนัยเนี่ยบ่หุล่ะ အဲ့တော့အဲ့ဒီအချိန်မှာကိုကတကယ်လို့သတိမရှိလိုက်ဘူးဒါဘုမမကန်ကန်တီအောင်လုံးမယ်ဆိုတဲ့ရည်ရွယ်ချက်နဲ့နောက်အချိန်ကမကန်တဲ့အမြင်ကိုအချိန်ခံပြီးတော့မမကန်ကန်တီအောင်လုံးမယ်ဆိုတဲ့ရည်ရွယ်ချက်နဲ့သတိမထားလိုက်ဘူးဟောဒါအရှောင်းမဲလို့ဒီတွေမရက်လိုက်နိုင်ဘူးဟုတ်လားဒါအတန်မဲလို့ဒီတွေမရက်လိုက်နိုင်ဘူးကိုကကိုကတော့မှတ်သားထားတဲ့တင်ကြရီနဲ့အမျိုးမျိုးပုံဖော်ပြီးတော့အမှား
ဟုတ်တယ်အမအကြီးတွေနဲ့နိုင်ဆိုင်တော့နဲမယ်ပေါ့နော်တန်နေတာမျိုးအလောက်ကြီးတော့မာတာတိတ်မရှိခိုးတာမျိုးနော်အဲ့လောက်ကြီးတော့လက်တိတ်ပြောကျန်ကျန်ထန်ထန်မရှိဘူးသို့တော့စိတ်ထဲမှာအမမဟုတ်ဖဲနဲ့အမမမြင်မဲနဲ့နေနေတဲ့အချိန်တွေများလားအဲ့ဒါဘာနဲ့နေတာရောအမောကနဲ့နေတာမောဟာကုသိုလ်လားအကုသိုလ်လားအကုသိုလ်နော်အကုသိုလ်ထဲမှာမှာအဲ့ဒီမောဟာကပါလေ ကောင်းဆောင်လို့တောင်မြတ်စွာဘုရားဟောတယ်အဝိဇ္ဇာဘိက္ခဝေပုပ္ပင္ကမအကုသလနာဓမ္မနာတမပတ္တိယမကောင်းတာတွေထဲမှာမတိမှုအဝိဇ္ဇာကောင်းဆောင်ဖြစ်တယ်တဲ့ဒါကိုလည်းပဲလက်တွေ့ကြကြနားလဲဖို့လိုတယ်ဟုတ်တယ်သူအခြေခံလို့ကျန်တာတွေကဖြစ်ရတာအဲ့ဒီပုဂ္ဂိုလ်တတ္တဝါဆိုတဲ့အမြင်မာကြီးတတ္တဝါတရားတက်တက်လို့မမြင်နိုင်တဲ့ပုဂ္ဂိုလ်တတ္တဝါလို့မြင်နေတဲ့ချစ်သူမုံသူလို့မြင
ตัวเนี้ยบ่อิจิเจฉิไก่เดกายกรรมมุวจีกรรมมุมโนกรรมมุดิฐิยောက်ตามมาเว้ยอะจุโกฉิคันนาเนาะโมหะโอฉิคันนาเนาะดูของส่องโลดูซวยโลนอกกะตะกุนโลตะเปียวยี้ปาล่ะบ่เนาะหอดะบ่ล่ะอะอกุโตโกตุ้ยโลสิยกองโกลองนี่เดมีไอ้นี่โหวะสวยโหลองนี่เดมีโหญิงตะตะวริยะมิวเนี่ยจุซาเมโลเปาะเลยเนี่ยมาอกุโตกะบลูอกุโตမျိုးเลย အရန်ကျန်တဲ့အကုသိုလ်တွေမဖြစ်အောင်ကြိုးစားရုံညနဲ့ပြီးဆုံးမလားမပြီးဆုံးဘူးเนาะအဲ့တော့အဲ့ဒီအထိတတိမရှိပဲနဲ့ဒါဦးဇင်းတို့လည်းပဲအဲ့လိုပဲနေတာများပါဘောเนาะမောဟနဲ့နေကြတာပေါ့အဲ့ဒါဘာလို့ဖြစ်နေတာတော့အကုသိုလ်ဖြစ်နေအဲ့ဒီအခြေအနေအထိရောက်အောင်ဒေသနာကိုပြည့်ပြည့်စုံစုံနားလည်နိုင်မှုမလို့ဘူးလားအဲ့ဒီလိုအခြေအနေအထိရောက်အောင်နားလည်မယ်ဆိုလို့ရှိရင်တော့အများကြီးလိုနေသေးတ
เนาะล้วยราเล่าอโปยันเล่าเผ่ลุบพี่รอหนีจ๋าหูล่ะล้วยราเล่าอโปยันเล่าเผ่ลุบพี่รอหนีจ๋าหูล่ะที่อเมยน่ะมาดิเดอเมยมาอีเนี่ยหนีดาอยู่တော့ง่ผู่เพ็ดแม้กว่าสุดแล้วสึกก็อลุมเนอูล่ะเนอะกูดิสกัมโมยะถั่วตั๋วพี่สุดแล้วเนี่ยเนาะอมัตตรีทาพี่รอหนีผู้สุดแล้วนี่ก็อะญาสุอ่ะตึกพี่รอเสียงก็ป่ามาบ่ฮู้เนาะเอาจําบ่ล่ะญัตนี่เล่ายောက်ลุษิยเนาะบ่ผิดต่อมะเนาะ โอ้ดงอ่ะนี่ก็ได้ไอ้กูอตาเปลี่ยนจ๋าบ่ล่ะเนาะสิ้นซะเนาะอะตะสิทธิ์เนี่ยบ่าวซูโดสุดาเลโหสิ้นซะบ่หลู่ล่ะบ่เนาะถ้าแล้วเว้ยอนัตตะตบาวะบ่ดิอาจารย์อ้างโจบ่าเว้ยคุณน่ะเปล่าตะโหลเอาล่ะอเสยนี่สิเดกูลุ้งจินตะโหลกูผิดจินตะโหลเปล่ากูผิดจินตะโหลอะกูเว้ยอริยาอีกูเว้ยนิพพานยาตั๋วพี่รอกูเว้ยญิ้นอีพี่รอบ่าสิทธิ์ทุกข์มาไม่สิดาอียาจินน่ะบ่ยาจินอยู่ในยามาล่ะไม่เอาไม่เอาเน
ဒီလာပြီးတော့လေ့ကျင့်တယ်ဆိုတာလေးကတော့အလုံးမရှာရှာပါပါလေးပဲဟုတ်လား
ถ้าจังตะเกะเล็ดด้วยบัวมาอนิมยาละกะเบมาอนิมยามาโดเอ้ยมาอนิเมอะลุเทมานิเมเอาล่ะเอ้ยดิเทมาดิมังกันเนี่ยอัจฉิอลันเซนนี่โหจิ้นพี่รอเนไหนเนี่ยอลีจินกองนี่โหมวยหมู่มาไอ้หลุปกโกမျိုးหาโตตะละเอาล่ะน้าชิยเนาะเมียนๆซะๆเมียนๆซะๆโตตะผู้ไม่เลยโหกูอ่ะกูล่ะน้าเลยอ๋อจูซามาหุล่ะถ้าจัง ငါမမကောင်းတဲ့စိတ်တွေဖြစ်များနေတယ်လို့တကယ်လို့တိကြမယ်ဆိုရင်ဝရိယကိုလောက်ထိထားမှာတော့ခေါင်းလောင်နေတဲ့မီးအဝတ်ထားတဲ့အိမ်ကြီးအဝတ်ကိုလောင်နေမီးကိုငြိမ့်တက်တဲ့ဝရိယမျိုးနဲ့အာဟုတုံဖြစ်အောင်လုပ်ရမယ်တဲ့အဲ့ဒီစကားကိုဒါနည်းနည်းလေးချဲ့ပြောတော့အဲ့တော့အာဟုတုံလို့ပြောလိုက်ရင်အရင်ကြမ်းထမ်းတာလောက်ကိုပဲစိတ်ကပြည့်မြင်ပြီးမှဆိုးလို့ဟုတ်လားအမှန်အဲ့ဒါဘာလို့ဆ
dan tua labi labe. Nah, dari sini si dari sini, wajan si he. Alah, nale bulur eh. Haula, elu semua ni ye, jodoh kekeh walar. Hau dek kekeh elu berjuame. Kuya jenah, nenek nono titi mama mahu, paya jenah lo. Alung zong senji biru, alung zong cina mugiu ya jenah. Sakong takong di sakong, lom nyengong dari nyengong, lom jakong dari jakong, lom nyolen dahala. อ่าเราสวยเนาะดิเราเลิกเสียไม่รู้หาอ๋อได้หมดล่ะกูอยากกินเนี่ยฉันน่ะอลีเนี่ยฉันน่ะกูอยากกินน่ะสิแท้มันบ่ปูเราหมู่มาไม่ใช่อ่ะก้องซงกูอยากกินน่ะอโจตาไปเนี่ยเนาะไม่อยากไหนหรอกถ้าว่าไม่ก้องน่ะตุ้ยล่ะเนี่ยบาเสร็จลงมาแล้วเสร็จแล้วญญ์เจ็บบ่เนาะเนี่ยสว่าเปียถ้ามีก้องน่ะดิก็ไม่ตุ้ยไหนมูล่ะกูกูกูเสียๆเนาะก้องน่ะเนี่ยตุ้ยไหนมาเด้สิไหนน่ะเว้ยดิก้องน่ะเด้เอาล่ะ แล้วก้าวหน้าด้วยเนาะบ่รู้ลงมาเลยโหลั่นหย่นแจกก็บ่ပြောลงเอ้อดิก้าวหมู่บ่มาเย็ดดีพี่รอทุ่แท้อลอนอาต้อกุนอ๋อจุษาอัธวะยามเลยดิก้าวหน้านี่โหยิ้มมูพี่รอดิเราอสวยตอบาพี่สุดะอายาจีนัดเตสิ่งมูเนี่ยเนียมาบ่ฮู้หุล่ะดิก้าวหน้าโหยัดดีพี่รอดัดแท้ปูพี่รอก้าวอ๋อจุษายามเลยโหยีเวเจจี้พี่รอเหมี่ยวลิ้นเจจี้พี่รอเหล็งมาจ้วนเจนเตสีบวายตะมาเนาะ อถ่ายเลี้ยงมูจี้สู่ซ้อมพี่ส่วนดาลิโอตัวถ่ายพี่แล้วต้มเปลี่ยนไปชุบเปลี่ยนไปโลดแท้ล่ะอารมณ์มาดาวอะยินดีปิ๊บไปแล้วดาแท้จีบวางตัวลงมาเนาะดาก็ล็อกกี้บ่เนาะหุล่ะแล้วโหลไปก้าวหมู่ก็เมียนรู้จักได้ปู่กูเนี่ยกูมาก้าวหน้ากูตุ้ยอะไรเมียอะไรส่วนตัวบ่ลงมาเลยดาบ่มาเย็ดดีพี่รอหุล่ะวันเหมี่ยวได้สิ่งเนี่ยดาแท้ปู่พี่รอก้าวได้ก้าวอ๋อจูซาเมดีที่ตัวมาเนาะดีตนาเรียอะยังพี่ส่วนเนาะหุ
ကိုဒီကြောက်မှာဖွဲ့နေတဲ့ချောအဲ့ဒီကာထာလေးအဲ့ဒီတရားလေးကိုရကျင်ကြတယ်။အခုလောလောဆယ်အဲ့ဒီတရားလေးကိုလည်းဟောပြတယ်ပေါ့နော်။အဲ့ဒီတရားလေးကလည်းတော်တော်ကောင်းပါတယ်။အတ္တနာစောရိယတနာပဋိမန္တိထအတ္တနာတော့အတ္တကုဒ္ဒတိမသူခံပေးခုဝိဟာဟိတိ။ဒီပုံမှာခဏခဏကြားရတယ်။အတ္တနာစောရိယတနာကိုကိုကိုစောရကတက်ပါ။နော်။ပဋိမန္တိထအတ္တနာကိုကိုကိုစောရကတက်မယ်ကိုကိုကိုစုံစမ်းစစ်ဆေးပါ။
ကိုယ်ကိုဟာတတိတွေခိုင်မြဲလာပြီးတော့အပမာဒနဲ့အနေများလာတဲ့အတွက်ကြောင့်သူ့ရဲ့စိတ်ကလေးဟာလုံခြုံမှုရှိလာမယ်အဲ့ဒါဆိုရင်ဒုက္ခဘိက္ခုဝိဟာဟိတိစိတ်လုံခြုံမှုရှိတဲ့ပုဂ္ဂိုလ်ဟာချမ်းသာလိမ့်မယ်လို့ပြောဟောတာခါထာလေးကတူတူလေးပဲသူ့ကိုကြည်ချက်မယ်ဆိုရင်တော့မဆုံးနိုင်ဘူးနောက်လမ်းညွန်ချက်ကနှစ်ချက်ပေါ့နော်အဲ့ဒီလမ်းညွန်ချက်နှစ်ချက်ကိုလိုက်နိုင်ရရှ
ောင့်ဒီလိုလုပ်ရတာလဲလို့အကြောင်းပြချက်တောင်းဟုတ်တယ်မဟုတ်လားယုံစကားနဲ့ပြောရင်မလို့ပြောမှာတော့ထူးချေပါတောင်းတာပေါ့နော်ဘာလို့ဒီလိုလုပ်ရတာလို့အကြောင်းပြချက်ပေးအစောတကတက်တာနော်အဲ့တော့စောတကဘယ်သူ့ကိုတက်ရမှာလဲကိုကိုကိုစောတကတက်ရမှာအဲ့တော့စောတကတက်เสียရတယ်လည်းအများကြီးပဲစောတကတက်เสียစောတကတက်เสียပါလေမဟုတ်တာတွေမှန်တယ်များစောတကတက်เสียတယ်ကြီးပဲလုံးတင်လုံးထိုက်တာပေါ့မလုံးဘူးမလုံးတင်မလုံးထိုက်တာပေါ့လုံးတယ်ဒါပါလဲဆောရကတက်เสียပေါ့နော်နေသိနေတဲ့အတိုင်းနေလိုက်တဲ့အတိုင်းမနေဘူးမနေသိမနေလိုက်တဲ့အတိုင်းနေနေတယ်ဒါပါလဲဆောရကတက်เสียပေါ့ဦးစင်းစဉ်းစားမိတယ်အသက်ကြီးလာလေလေဆောရကတက်เสียကြီးများလေလေပဲလို့ထင်တယ်ဟုတ်တယ်မဟုတ်လားငါဒီရွယ်ကြီးနဲ့ဒီလိုနေလို့တင့်တော်ပါမလားဘောရဲ့လက်ကြံချင်းဟာတဖြည်းဖြည်းနဲ့နေလိုက်တာလေ
เนาะงี้อยู่ได้หลูเนี่ยตัวตัวไม่มีอยู่นี่ล่ะเนี่ยจี้กองนี่แหละบ่เนาะเอาได้บ่ล่ะอ๋อบาเว็บเปียวๆอัตตัจี้ล่ะดาเนี่ยเนี่ยเตโบอาจารย์เตียอ่ะก็ปูไม่เข้าดาเลยล่ะไม่ทันชาอูล่ะทันชาเลยเอ้าล่ะบาเลยอจี้เจ๋ซอระกะเตเสียอยู่ตะคู่เว้ยไอ้หลูซอระกะกองๆตัดหน่ายไอ้หลูโตดแต่มะเนาะแล้วสว่าเปียกูก็ซอระกะตัดไข่น่ะกูก็ตึกหุบเลยโหลทีนมะนี่เนี่ย ตามပြောล่ะเนาะกูมันไม่เข้าตาดิไม่ตื่นตัวล่ะดิอะหยาอีสิดิเมียนยองจิตะผู้โหลดิกระดาอหลูเนี่ยตุนยาจิตดิยีเมียนไปแล้วตุนยาจิซอระกะแตกอะจะไม่รู้ยันบวยดิอ่ะไม่เงยน่ะบ่เนาะตะกระทั้งอ่ะกูก็ซอระกะแตกอ่ะมาติงกะซาเสียรอยจ้อถ่าได้สึกาตะคงชีดิตัวก็ขัดจั้นๆสึกะลงตองตองเลยซอระกะแตกสึกะลงตองไม่ตองตัวก็บ่ตองยันผิดไปดิกูก็อเมยยันผิดไป ลูกยังผิดค้านน่ะโหลงาหมอกูงาอุษาหมอกูโหลอเมยนั้นยังผิดเด้อ๋อสิทธิ์จิอเมยนั้นซวยนี่เด้งาโหลซวยนี่เด้งาอุษาโหลซวยนี่เด้หุล่ะเอ้ออีอเมยนั้นกูก็หล่วนโมนี่เด้ท้องถุนี่เด้งางาอุษาโซเด้อตุยซูอเมญซูหุล่ะเด้หมอล่ะเอ้ออีอเมยนั้นกูก็อนัยจิ้นนี่เด้เอ้าบ่คันเด้งาหมอกูงาอุษาหมูดาตะบาบาเตียตะตะโหลเปลี่ยนลั่นพี่တော့บ่ล้วมาเด้ ยังผิดค้านเนาะอะต้องน้องกว่าซะยังผิดมาเลยหุล่ะดีมาแล้วเนี่ยสวดพระบลูเปียวแล้วสวดกะเด็ดป่ะสวดกะเด็ดเลยสรว่าอภิชฌาพี่รอจ้องปัจจัยตองน่ะหุล่ะอภิก็เลยไม่ရှိရှိอ่ะชาตาไม่ป่าวอภิชฌาไม่สวยเนี่ยหมายไม่ရှိหุล่ะရှိอ่ะบ่เนาะอภิไม่ရှိတော့หูสรุปရှင်เลยเนี่ยต้องจิ้นโหจิ้นนี่ซาจ้องบ่ไม่ရှိหุล่ะหมดละอภิเตียไม่ရှိหุล่ะရှိอ่ะบ่กูเมียนเด็ดตาเนี่ยไม่เมียนเด็ดตาเว้ยกว่ามั้ยหุล่
ဒီခန္ဓာရဲ့တဘာဝအလေးရောက် တချိန်မှာတချိန်မှာဆိုတာကဘယ်တချိန်လို့တောင်ပြောလို့မရတဲ့တချိန်မှာအလွန်ဆိုးရတဲ့အခြေအနေနဲ့ကျုံ့ဝလိုက်မယ်ဒါပေရင်ဟောတာမဟုတ်ဘူးဒီကမှတ်တော့ဦးဇင်းကြီးရဲ့ခန္ဓာကြီးကတချိန်မှာကိုဘယ်လို့မှမနှစ်သက်နိုင်မဲ့အလွန်ဆိုးရတဲ့အခြေအနေကြီးနဲ့ကျုံ့ကိုကျုံ့ဝလိုက်မယ်ဟုတ်လားအဲ့ဒီကျုံတဲ့အချိန်မှာရင်ဆိုင်နေတဲ့စွန့်ရည်တက်တဲ့အားမှာဘယ်လောက်ရှိလဲလို့အဲ့ဒါ
phong ba bi ro ngam mo de bi yi mian chou me na ka ba yi ma ngam mo de bi yi chou me de de lu mian tadin ti cha ya ma soin ba lou cha su saung ma ba no a ri chin cha yin sin bi yang ba lou ma lo su su saung tha ma ba no ngwe lu shwe lu dang tai sai cha ma ma ho ba ba adik su saung ma lo a sa dia taw sia o a shwe lu ngwe lu wa adik sa ya da mu le a da ne le bu ba lo lou wa da ho ho de mo la အဲ့တော့အစာရေးသားကိုမလုပ်ကြဘူးနော်စူးစောင်းမှာပေါ့နောက်ဟိုစာထဲမှာတွေ့ဘူးလားစပကြီးတဲ့အကုန်ထဲမဲ့နောက်ဆုံးကျန်နေတဲ့ဟာလေးတွေဘာလုပ်တော့နိုင်ရမှာနောက်ချင်းနဲ့ရောပြီးတော့စပါးတွေထည့်ပြီးတော့တောင်းကြံထားတာသူများမြင်လို့ရှိရင်ရုပ်တရက်ခိုးတော့မှာဆိုလို့ဒါလျှော့ဝက်ပြီးတော့ထားတာပေါ့နော်ဒါဘာလုပ်တာလဲစူးစောင်းထားတာအဲ့တော့လူတွေကအဲ့ဒီအနာဂတ်နဲ့ပတ်သက်ပြီးတော့ရင်ဆိုင်
ဒုက္ခအဒုက္ခလားအဲ့ဒီဒုက္ခကိုမကြော်လွှမ်းနိုင်တာကဒုက္ခလားဆိုတာလေးကိုပြောနေတာဟုတ်လားဆိုကြပါစို့ငတ်ပြီဆိုရင်လူတွေကငတ်တာကိုဒုက္ခဒီလောက်ပဲမြင်တယ်ပေါ့နော်တတ်တဲ့ပို့ပြီးတော့မြင်တဲ့နယ်လို့ထင်တယ်ငတ်တဲ့ဒုက္ခတွေအဲ့ဒီငတ်တာအယူကိုရင်းမဆိုင်နိုင်ဘူးငတ်တာအယူကိုစိတ်တိုင်းမကြောက်ဘူးကွာဆိုတော့အဲ့ဒီကောင်ကပို့ပြီးတော့ဒုက္ခဖြစ်တယ်ငတ်တာလည်းကော
เสียนาจีเนาะโยคะทุกข์ဆိုတာကတော့ဘာမှရှင်းပြကြရမလို့ဒါကတော့တာမအဖြစ်တောင်သိနိုင်တယ်ဒါတော့ညံသိပ်ပါဘူးမလို့ပေါ့လူနေတာကပါလေအဲ့ဒီယောဂါကိုလက်မခံနိုင်တဲ့ကြောက်ချင်လုံးအာကြီးနေတဲ့နားမလဲနိုင်တဲ့เนาะရှင်မဆိုင်နိုင်တဲ့အနေထားကြီးကတကယ်တမ်းကဒုက္ခပြောမယ်เนาะယောဂါဖြစ်တယ်အဲ့ဒီယောဂါကိုလုံးဝကိုထက်မတွေ့ဘူးဆိုတဲ့လူတွေရှိတယ်เนาะဟုတ်လားရှင်းဆိုင်နိုင်တယ်ကြော
ตัวเอซีดีเว้ยดิอ๋อไอ้ลุงญาณชื่อได้กะเลเดียวหลูตะกาไว้ซะเลยเนาะตู้สิทธิ์แท้มาบ่รู้ว่ามันหนีอะโดโหซะล่ะบ่มาไม่ที่หรอกอ้าไอ้หลูอาเจ้าน่ะเว้ยชื่อบ่ว่าตู้ว่าสิทธิ์มันไม่เห็นเว้ยอ๋อเอาได้บ่ล่ะหาเนเน่หลอกเปล่าไล่ตาเนี่ยเมียนงูอยู่นี่แหละปอกกล้วยนี่แหละสรุปกะเลียวซะล่ะอลนกลางเลยบ่เนาะไอ้หลูเว้ยโลกนี้อ่ะซะเลยเนาะตะกามาโดอะเช่นเนาะอะล่ะซะล่ะอีโหน้ามาเลยแค่จะ ပါလို့မတော့ပေါ့ခွဲချမှာဘောနော်အပြင်းထံငိုကြလိမ့်မယ်ယူကြလိမ့်မယ်ဒါအပေါ်ရဥမာကိုပြောပြတာပါဟုတ်လားအဲ့တော့အစင်မပြေမှုကတကယ်အစင်မပြေတာလားအစင်မပြေတာကြီးကိုရင်းမဆိုင်နိုင်တာကတကယ်အစင်မပြေတာလားဆိုတာလေးကိုရွေးချယ်ပြီးတော့နားလည်ဖို့လိုတယ်အဲ့တော့လူတွေကအပေါ်ရအစင်မပြေမှုတွေကိုပဲဖြည့်ရှင်းဖို့နီးလန်းနေပဲကြိုးစားတာရင်းဆိုင်နိုင်မှုအတွက်ကြတော့အများကြီးပြင်ဆင်ထားတာသိပြီးတော့မရှိဘူ
ตะเจ้าตื่นมาเนาะเข้าล่ะอศีไม่ปิดมุอ่ะတော့บ่มาตันเตียกูผิดเสียมันรู้ไอ้ไอ้เฉ็ดกูหลูတွေကไอ้ไม่ตุยล่ะแลป่าเลยอะยังยุ่งจีสิทธิ์ชะตาได้ดีขณะอยู่สิทธิ์ชะเนาะกินสาผิดไม่แท้กูป่าล่ะไอ้สิ้นเนี่ยมากินสาผิดไม่สิ้นเนี่ยมากูป่าล่ะไม่ป่าวูเข้าล่ะเนาะเออกินสาผิดน่ะไม่ผิดดาတော့ไม่สู้နိုင်ဘူးသူတော့ตีไม่สิ้นเนี่ยတော့ตีดาว่าป่าเนาะ ตะนี้นี้เนี่ยนาย่ําเลยဆိုတော့စင်းနေတော့တေးကြပါပါเนาะကင်းစားကြောင့်နာတာပဲဖြစ်ဖြစ်ဘာကြောင့်မဲနာတာပဲဖြစ်ဖြစ်နာတာတော့နာတာပဲလीဒါပေမဲ့လူတွေကအဲ့နာမည်တွေလမ်းဆုံးနေတာတော်တော်ခက်တယ်ဘာကြောင့်မဲနာနာနာတာတော့နာတာပဲเนาะဟုတ်တယ်မဟုတ်လားတနည်းနည်းเนี่ยเนาะနာလိမ့်မယ်ဘာကြောင့်မဲတေးတေးတနည်းနည်းเนาะတေးရလိမ့်မယ်ဆိုလိုတာကအခြေအနေဆိုးကတော့ရှောင်လို့မရဘူးဟိုနာမည်တက်ပြီးတော့
ဒါကြောင့်အချိန်နေဆိုတာတွေ့မှာတရားတယ်ရင်ဆိုင်နေတဲ့ဆောင်းအားရှိမရှိဆိုတာကိုကိုယ်ကိုစုံစမ်းတာရှိတယ်ဆိုရင်လည်းဘယ်တိုင်းတာတွေရှိလဲတနေ့နေ့မှာနင်းနင်းဆက်ဆက်လေးသိအောင်လုပ်တာအဲ့ဒီစောရကတဲ့ချင်းစုံစမ်းခြင်းဟာအလုံးတရားမှအကျိုးကျေးဇူးများတယ်ကိုကိုကိုမှန်မှန်ကန်ကန်နားလည်အောင်လုပ်ခြင်းဟာနောက်ဆက်တွဲအလုံးမုံမြတ်တဲ့အကျိုးရလက်ရှိတယ်အဲ့ဒါပါလေတော့တတိမှာနော်တ
Nah apa mana ni ni mianlah ni. Oh deh, dekat lebih mah. Kuku surga deh lo, kuku surga lo. Macam ni siapa ni? Si dia macam ni siapa ni mianlah bisho. Oh ngaji nama uyaon, si dia macam ni siapa lah. Malu umah esok. Dekat lama esok, mana lama? Tadi ni malu ada. Dekat lebih mah tadi ni malu ada no. Dan hal ni boleh. Oh lah. Dekat kau ni macam ni lebih mah mana lama? Tadi ni malu ada. Kau ni sudah bawa jualan. Tiada mari punya jualan no. Tila si boleh tiri nello ada, temari si boleh tiri nello ada, biaya si boleh tiri nello ada. Dah we lu yang, hula, ada bahasa do. Kau ni yang lawi sudah luah, tiri si go si romel doa, hula, tiri si lawi sudah bahasa melo. Ada kau dah, lonjong lah dek, kau bawa. Masih kiri lonjong lah, tiri si lawa biaya bahasa lah do, lonjong lah. Ada umnya so biaya, mian nombu dek. Alon kau ni diri tenali, hula. To ada kau dah tiri mah. Trisi biro adik boku ya sehat longjong nane sudah bab jual lo jantung mau main mubo, hala longjong mu jiwa si ke jantung sudah bab jual lo lawan kita mau bab jual, elo ni sama jantung main melagu show main miri di dek main tau tau bu sih bab sih lo cianda main bo, ada bab jual lo dukan beku wiha hiti adik boku cianda dah niha balik me, trisi lo sih longjong la bu sih adik boku cianda dah niha balik me. Do dekat sini mana cina aku ya boleh tuan, ya so biar bahu tangsur oh, longjong mu bahu tangsur deh, longjong mu si boleh tuan pasi ya malu, tadi si ame, ni mende cina dah cina licin dah bawa, hau la, entah lu licin je boleh tuan, cie kanga bahari ya tuan apa lah, tuan api lah, sorang dekat cie, songzanya, hau la, tuan mana aku agoh lawa mah, hau la, cuma agoh lumiau, aku langsing aku cama bila aku sisi bila aku bersaunanya. Hau lah,
ละดีกาถาลีโกคุณน่ะตรงมาเทศนาลีเนี่ยหญิပြီးတော့နားလည်ရမယ်เนาะကိုကိုကိုစောရကတရားမယ်ကိုကိုကိုစုံစားရမယ်ဒါဆိုရင်အဲ့ဒီပုဂ္ဂိုလ်ဟာတတိရှိပြီးတော့စိတ်ကလေးလုံခြုံမှုရှိမယ်အဲ့ဒါဆိုရင်သူစိတ်နှလုံးဟာချမ်းချမ်းသာသာရှိပါလိမ့်မယ်ချမ်းချမ်းသာသာနေရပါလိမ့်မယ်ကောင်းတယ်ဟုတ်လားဒါကဦးဇင်းတို့ဧတဘောင်တရဘောင်တို့နောက်အချိန်တိုင်းမှာအတုံးတဲ့မယ်ဒေသနာတွေပါဟုတ်လား အချိန်တိုင်းမှာအတုံးတဲ့ဘယ်တော့မှလည်းမယိုးဘူးလို့ဆိုနိုင်တယ်ဘယ်တော့မှမယိုးဘူးအောင်းဆိုတရားလည်းလက်တွေ့လို့လက်တွေ့လို့ရမယ်ရရေးတောက်တာယိုးလားတမင်းစားတာယိုးလားယိုးရင်လည်းသေရတော့မှာနော်ဟုတ်လားဟုတ်တယ်မဟုတ်လားတမင်းစားတာရေးတောက်တာယိုးလို့မရဘူးနော်အောင်းဆိုခန္ဓာကိုယ်ရဲ့လိုအပ်ချက်ပေါ့နော်ဟုတ်တယ်မဟုတ်လားတောက်အချိန်ကြာလာရင်စားလဲစားလာတယ်အဲစားလို့တောက်လို့လည်းကောင်းတယ်ဒါကခန္ဓ
ကိုယ်ကနေလာကြည့်ပဲလေစောကတက်မွာလဲလိုအပ်နေရနော်စုံသမ်းမွာလဲအမြင်နော်လိုအပ်နေဟုတ်လားဒါကြောင့်ဒါလေးကိုစွဲနေအောင်မှတ်စီခြင်းနဲ့နော်အဲ့တော့ဦးဇင်းတို့အခုမိနစ်လေးဆက်တောင်းရှိတရားတော်တော်တောင်းရှိသွားပြီဟုတ်လားအဲ့တော့နုမောဒနာစကားနဲ့တရားစကားဩဝါဒစကားရောပြီးတော့ပြောလိုက်တယ်ပေါ့ဟုတ်လားအနုမောဒနာစကားပါလေကိုလှုပ်ထားတဲ့ကောင်းမှုတွေကိုယ့်ကိုတီးကြပါလေအဲ့ဒါလေးတွေကိုပြန်ပြ
ကျင့်မှန်မှုတို့တက်နေမှာကျင့်မှန်မယ်လို့ကုသိုလ်ကိုတန်ဖို့ကိုနားလဲတော့မူသည်အားလို့ဆိုအဲ့ဒါလို့အမိန့်ရှိတယ်ဟုတ်လားကောင်းမှုဆိုလို့ရှိရင်စိတ်ထဲဖြစ်တာတဲ့တော့အကျိုးများလာပြီတကယ်လက်တွေ့လုပ်မယ်ဆိုရင်ဘယ်ပြောဝယ်ရရှိပါမလဲဒီလိုဒေသနာလေးတွေကပါလဲအနုမောဒနာဆန်တယ်ပေါ့နော်ဝန္တာဝယ်ရအကြောင်းအရာလေးဟုတ်လားဒါကြောင့်အဖက်ဖက်ကတော့ဝိုင်းဝန်းပြီးတော့လှူဒန်းကြတ
ကိုယ့်ရဲ့ရှင်သန်နေတဲ့ဘဝလက်ကျင်ဘဝမှာတဏှာနဲ့များကြိုးစားအထုတ်ပြီးတော့လည်းပဲအစင်မှန်တဲ့ဝမ်းမြောက်မှုကိုအရာယူကြရမယ်ပေါ့ဒါကအလုံးမလုံးနိုင်တဲ့ပတ်သက်ပြီးတော့ကောင်းမှုများအလွန်ကောင်းနေဆိုတဲ့အတွင်းနဲ့ကောင်းတဲ့ကောင်းအောင်တာနဲ့ကောင်းတာတွေကိုကြိုးစားအထုတ်နိုင်ဖို့အတွက်တွန်းအားယူကြရမယ်ပေါ့ဟုတ်လားကောင်းတာကိုတွေ့ရင်ဘာလုပ်ရမလို့မြင်ခုနကတုန်းကဩဝါဒ
ဟုတ်လားအဲဩဝါဒနေနဲ့ဗာဆက်ပါသွားတော့နောက်ကိုကိုကိုစောစကားတက်ပါကိုကိုကိုစုံစမ်းမှဒါဆိုလို့ရှိရင်ကိုယ့်ရဲ့နေတာထိုင်တာတွေဟာအစင်မြက်လာပြီးတော့တတိတွေဆွဲလာမယ်ပေါ့အဲ့လိုဆိုရင်လုံခြုံမှုရှိမယ်အဲ့လိုဆိုရင်စိတ်နှလုံးချမ်းသာမှုရကိုရမယ်ဒါပြောတာဟုတ်လားဒါကိုလက်တွေ့လေးလုပ်ပြီးတော့ဘုရားဟောတာမှန်လိုက်တာဆိုတာတွေကိုပြီးပြီးဝဝထောက်ခံနိုင်တဲ့လူတယောက်ဖြစ်အောင
ဒီတနာရဲ့အရာသာကိုပြပြဝါကြီးခန်းစားမှာမဟုတ်ဘူးเนาะကြားရင်ဘာလို့ဖို့လို့တော့နားလဲအောင်လုပ်ဖို့လို့တယ်နားလဲပြီးဆိုရင်ဘာလို့ဖို့လို့တော့တန်းနိုင်တယ်လားကျင့်သုံးဖို့လို့တယ်အမျက်စွာပဲအစုံမတွေကကျင့်သုံးမှုနဲ့ကင်းပြီးတော့အားလုံးပြပြဝါဝရတာပေါ်လာမှာမဟုတ်ဟုတ်လားအေးဒါကြောင့်ပေးတဲ့ဘောင်းတော်ဘောင်းတို့ဒီမိမိတို့စူးစမ်းအထုတ်ခဲ့တဲ့လုပ်ငန်းတွေနဲ့ပတ်သက်ပြီးတော့
ဒီကြောင့်ဖြစ်ကြပါစေလို့ဦးဇင်းတို့ဆန္ဒပြုပြီးတော့တော့ငါရတ္တာငါရတ္တိုင်ကြိုးစားအထောက်ခဲကြရတဲ့ကုသိုလ်ကောင်းမှုအစွတ်စွတ်ရဲ့အစွမ်းတတ္တိကြောင့်တရားတပည့်တော်တို့သည်မညာပုညမြေနိဗ္ဗာန်ကိုလင်မြတ်ထုတ်ချက်မျက်မှောက်ကျွေးရစေကုန်တော်ဟုပတ္တနာအောင်စုပြုကြကုန်ရသတည်း